တဲ့အတွက်အကောင်းဆုံးကျန်းမာရေးအကြံပေးမှု Health Advisor အားလုံးပဲမင်္ဂလာပါရှင်ကျမကတော့ Random Talk with Dr. Saw ကဒေါက်တာချူခန်းဆိုပဲဖြစ်ပါတယ်ဒီနေ့ပြောပြပေးမယ့်အကြောင်းအရာကတော့လူတွေသိကျင်နေကြပြီဖြစ်တဲ့အမျိုးသားတွေတာချောဖြတ်လို့ရလားဆိုတဲ့အကြောင်းပဲဖြစ်ပါတယ်ရှင်မျိုးသားတွေကလည်းမျိုးသမီးတွေလိုပဲပေါ့เนาะตาจ่อဖြတ်လို့ရပါတယ်ตาจ่อဖြတ်တဲ့အချိန်ကပြောမယ်ဆိုလို့ရှင်ပေါ့เนาะနိုင်ဝက်လောက်ပဲကြာတယ်အဲ့ဒီအတွက်ကြောင့်မလို့ procedure ကအရန်ကိုလွယ်တယ်ပြီးတော့ကြတော့ဈေးလည်းအဆင်ပြေတယ်ပေါ့เนาะตาจ่อဖြတ်တယ်ဆိုတာကဘယ်လိုလုပ်လဲဆိုလို့ရှင်တုတ်ကောင်လေးပေါ့เนาะတုတ်ရည်ရှိတဲ့လမ်းကြောင်းနဲ့ဝင်ဝင်အောင်လို့အဲ့ဒီလမ်းကြောင်းကိုဖြတ်တောက်ပြလိုက်တာပဲဖြစ်ပါတယ်ရှင်အဲ့တော့ကြတော့နောက်တစ်ခုဘာတွေသိချင်နေကြလဲဆိုတော့အဲ့လိုမျိုးตาจ่อဖြတ်တဲ့အချိန်ကြလို့ရှင်အမျိုးသားတွေကဘယ်အချိန်မှပြန်ပြီးတော့လိန်ဆက်ဆန်လို့ရလဲဆိုတဲ့အကြောင်းသိချင်ကြပါတယ်ဟုတ်ပဲအချိန်မှပြန်ပြီးတော့လိန်ဆက်ဆန်လို့ရတယ်ဆိုလို့ရှိရင် operation လုပ်ပြီးတော့ပေါ့နော်အဲ့လိုခွဲစိတ်ကုသမှုပြုလုပ်ပြီးတပတ်ကြာတဲ့အချိန်ကြာလို့ရှိရင်အနာတွေကျက်သွားပြီးဆိုရင်စပြီးတော့လိန်ဆက်ဆန်လို့ရပါတယ်ဒါပေမဲ့အဲ့ဒီအချိန်မှာအနာတွေမကျက်သေးဘူးဆိုလို့ရှိရင်အနာမကျက်သေးဘဲနဲ့လိန်ဆက်ဆန်တဲ့အခါကြာလို့ရှိရင်ချုပ်ရိုးကိုသွားထိကြမိပြီးတော့ပိုးဝင်နိုင်တဲ့အတွက်ကြောင့်မလို့အနာလုံးဝကျက်တဲ့အခါမှာပဲလိန်ဆက်ဆန်သေးချင်ပါရှင်ပြီးတော့နောက်တစ်ခုပါပေါ့နော်အခုလိုမျိုးသားကြောဖြတ်တဲ့ဟာက99ရာခိုင်နှုန်းပဲသတိသားခြင်းကိုကာကွယ်ပေးနိုင်ပါတယ်။ဒါဖြစ်လို့တရာခိုင်နှုန်းကမကာကွယ်ပေးနိုင်တာလေပေါ့နော်။မကာကွယ်ပေးနိုင်တဲ့အကြောင်းအရာကတော့ဘာဖြစ်လို့လဲဆိုရင်အဲ့ဒီဖြတ်ထားတဲ့နိုင်ချောင်းလေးတစ်ခုကသူ့ဟာနဲ့သူအလိုလိုပြန်ပြီးတော့ဆက်သွားတတ်တယ်ပေါ့နော်။အဲ့လိုချိန်ကြလို့ရှိရင်တော့သားကြောဖြတ်ထားပြီးမယ်သတိသားပြန်ပြီးတော့ရနိုင်တယ်ပေါ့။ဒါပေမဲ့အဲ့ဒါလည်း 1% ပဲ chance ရှိပါတယ်ရှင်။ပြီးတော့နောက်တစ်ခုပေါ့နော်။အဲ့လိုမျိုးoperation လုပ်ပြီးတော့အလင်းပြန်ဆက်ဆံတဲ့အချိန်ကြာလို့ရှင်တော့ကျမတို့ကအကာအကွယ်ပစ္စည်းကိုနှုံးကိုတုံးပြီးဖို့လိုပါတယ်။ဘာဖြစ်လို့ကိုနှုံးကိုတုံးရလဲဆိုလို့ရှင်ကျမတို့ကအဲ့ဒီလမ်းကြောင်းမှာပေါ့နော်။တောက်ကောင်ကြီးလေးတွေကဒီလမ်းကြောင်းကိုမသွားအောင်ဖြတ်ထားတဲ့ဟာဖြစ်ပေမဲ့လို့အကျွင်းကျန်တောက်ကောင်ကြီးလေးတွေကကြံတတ်ပါရဲ့ရှင်။အဲ့လိုကြံတတ်တဲ့ဟာကတောက်ကြီးကအခါ20ပေါ့နော်။အပြုံဆွန့်ထုတ်ပြီးမှသာလျှင်အကျွင်းကျန်မကြံတော့မှာပဲဖြစ်ပါတယ်။အဲ့ဒါကြောင့်မလို့ကျမတို့ကပေါ့နော်ဒီ operation လုပ်ပြီးတော့2လ3လကြာတဲ့အချိန်ကြာလို့ရှင်ရင်တောက်ကြီးကမှတောက်ကောင်ကြံသေးလားဆိုတာကိုစမ်းစစ်ကြည့်ရပါတယ်။စမ်းစစ်ကြည့်ပြီးတော့လုံးဝမရှိတော့မှာသာလျှင် permanent ပေါ့နော် vasectomy ပေါ့ permanent contraception လုံးဝတတိယသားကြီးဖြစ်တယ်လို့ယူဆလို့ရပါတယ်ရှင်။အဲဒါကြောင့်မလို့ဒီတောက်ကောင်ကြီးလေးမရှိချောင်းထောက်ခံချက်မရသေးခင်အချိန်မှာတော့ပေါ့နော်။ဒီအမျိုးသားက operation လုပ်ထားတဲ့အမျိုးသားကဂျားထဲမှာအကာအကွယ်ကုန်သုံးသုံးပြီးဖို့လိုအပ်ပါတယ်ရှင်။နောက်ဆုံးချက်အနေနဲ့ပြောရမယ်ဆိုလို့ရှင်ပေါ့နော်။ဒီလိုမျိုးအမျိုးသားကြီးတာချော့ဖြတ်တယ်ဆိုတာကဒီခလေးမြအောင်ကိုပဲပေါ့နော်ကာကွယ်ပေးနိုင်တဲ့သဘောပဲဖြစ်ပါတယ်။လင်ကနေတဆင်းဆက်တက်တဲ့ယောဂါတွေကိုတော့ကာကွယ်ပေးနိုင်မှာမဟုတ်ဘူးဆိုတဲ့အကြောင်းလေးကိုတော့ထပ်လောင်းပြီးတော့ပြောပြချင်ပါတယ်ရှင်။ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်။